ကျွန်တော်အစပိုင်းမှာတော့အဖိုးကြီးတယောက်ကပုံစံပြောင်းပြီးသူ့မိမကိုပြန်စားခဲ့ပါဒီလိုနဲ့ပဲ episode 1လေးစတင်ခဲ့ပါနောက်ထပ်တစ်ယောက်စကားသံတွေကြားရရင်အဲ့ရကနိုးလာခဲ့ပါပြီးတော့ဆိုးလိုက်တဲ့အိမ်မက်ကွာဆိုပြီးထမင်းသွားစားခဲ့ပါနောက်ထပ်ကလက်ကထုံနေတယ်လို့သူ့မိဘတွေကိုပြောလိုက်တော့သူ့အမေကဖြစ်မှာပေါ့မင်းမင်းညကလက်ကိုငကြဲနဲ့စီးထားတာလေးဆိုပြီးပြောခဲ့ပါနောက်ထပ်ကမနက်စာတော့ကောင်းကောင်းမစားနိုင်ရှာပေါ့နောက်ထပ်မှာဘိုးကောင်တွေကိုကြောက်တယ်ထူးဆန်းတဲ့အချင်းတစ်ခုလည်းရှိခဲ့ပါနောက်တော့ကင်မရာကပထမဘိုးတော်ကြီးစီရောက်သွားခဲ့ပါဘိုးတော်ကြီးကမူမမှန်ပဲတခုခုဝင်ပူးနေတယ်လို့ဖြစ်နေခဲ့ပါသူကစကားပြောရလေဝဲဝဲကြီးဖြစ်နေပြီသူသမီးပြောတဲ့စကားလေးကိုလိုက်ပြောနေခဲ့ပါဒီလိုနဲ့နန်ထူးကြောင်းလာတော့တီတာကလက်နဲ့ပုတ်ဖို့လုပ်ခဲ့ပေမဲ့နန်ထူးကမမြင်ရပဲကြိုတိနေခဲ့ပါပြီးတော့သူ့လက်ကကြောင်ပြီးတော့ပုံးစီကိုတော့ကင်ခဲ့ပါဒါနဲ့ပဲပားရိုက်ခင်လိုက်ရပါဒီလားတငယ်ချင်းမိခဲနဲ့တွေ့တော့သူကနိုင်ထုနင်းအစင်ရောပြည်ရလားဆိုပြီးမေးရှာပါတယ်။အလူကတော့အစင်ပြေပါတယ်ဆိုပြီးပြန်ဖြေလိုက်ပါတယ်။အတန်းနဲ့ရောက်တဲ့အချိန်မှာတော့နိုင်ထုကအင်းရင်တန်လန်ဖုံးပို့နေခဲ့ပါတယ်။ပြီးတော့အသွေးတွေကမင်းညာရှိပြန်ရောက်သွားခဲ့ပါတယ်။နိုင်ထုတယောက်အိတ်နေတဲ့အချိန်မှာအကောင်တကောင်ကသူ့ကိုယ်ထဲကိုဝင်ဖို့လှုပ်ခဲ့ပါတယ်။ဒါပေမဲ့နှာချေလိုက်တဲ့အချိန်မှာတော့လွင့်ထွက်သွားခဲ့ပါတယ်။ပြီးတော့သူ့လက်ထဲကိုရောက်ဝင်လာခဲ့ပါတယ်။ဒါနဲ့ပဲနိုင်ထုကနှကျက်နဲ့ကြက်လိုက်တော့ပျောက်သွားခဲ့ပါတယ်။သူ့အမေဖေတွေလည်းရောက်လာခဲ့ပေမဲ့အကောင်ကပျောက်သွားခဲ့ရှာပါပြီ။ခုတန်းနဲ့မှာတော့ဆရာကဖုံးခိုးတုံးနေတဲ့နိုင်ထူးကိုလာငေါက်ခဲ့ပါနိုင်ထူးကတော့သူ့ကိုယ်တူဖုံးတုံးနေမဲတော့မသိခဲ့ပါဘူးမုံစားချောင်းစင်းတဲ့အချိန်မှာတော့မိကဲကအတီတော်ကိုနိုင်ထူးစာတောင်းပန်ပေးမယ်ဆိုပြီးပြောခဲ့ပါအထူးလည်းကျေနပ်သွားပြီးနေလို့မကောင်းတာနဲ့အိမ်ကိုပြန်လာခဲ့ပါသူကမင်းညကအဖြစ်ပြက်တွေကိုအခုထိမသေးခွဲသေးပါဘူးဒီအချိန်မှာပဲကာလစီဖြတ်ဝင်လာခဲ့ပြီးကောင်မလေးတယောက်ကိုတိုက်မလို့ဖြစ်ခဲ့ပါဒါပေမဲ့နိုင်ထူးကကားကိုအချိန်မီဖြတ်စည်းနိုင်ခဲ့ပြီးကောင်မလေးကိုကယ်နိုင်ခဲ့ပါနိုင်ထူးလည်းဒီလိုနဲ့အိမ်ကိုအမြန်ပြန်ခဲ့ပြီးသူ့လက်ထဲတခုခုရှိနေပြီဆိုတာသိသွားခဲ့ပါဒါနဲ့ပဲဓာတ်နဲ့ထိုးဖို့လုပ်တော့လက်ထဲကပါဇက်ပေါက်ကြီးနဲ့မျက်လုံးတွေထွက်လာခဲ့ပါအကောင်လေးကစကားသိပ်မပြောတတ်ပေမဲ့ငါ့ကိုစာတင်ပေးပါနိုင်ထူးဆိုပြီးပြောခဲ့ပါပြီးတော့အကောင်လေးအိတ်သွားခဲ့ပြီးလက်ကပုံမှန်ပြန်ဖြစ်သွားခဲ့ပါနိုင်ထူးလည်းသူ့အခြေအနေကို online ပေါ်မှာ share ခဲ့ပေမဲ့ဘာမှ share မတွေ့ခဲ့ပါဘူးပြီးတော့သူထမင်းသွားစားခဲ့ပါသူကသူ့မိဘတွေကိုမပြောဘဲနေဖို့ဆုံးဖြတ်ခဲ့ပါဒီချိန်မှာပဲဂျပန်နိုင်ငံရဲ့နေရာတော်ဝန်မှာလူတက်မှုတွေဇက်တိုက်ဖြစ်နေခဲ့ပါနိုင်ထူးမနဲ့နိုးလာတဲ့အချိန်မှာတော့လက်ကကောင်လေးကစာရီပါရီလေးလာနေခဲ့ပါအခုဆိုသူကစကားကောင်းကောင်းတော့ပြောနိုင်နေပါပြီနိုင်ထူးကမင်းကဂျိုသားလားဆိုတော့ငါ့ကူငါဘာမန်းတော့မတည်ဘူးဆိုပြီးသူကပြောပါငါတိရတခုပဲရှိတယ်အဲ့ဒါကမင်းအုံနောက်ကိုစားဖို့ငါလာခဲ့တာပဲဆိုပြီးပြောခဲ့ပါနိုင်ထူးလည်းလက်ဖြတ်သွားတော့အကောင်လေးကခုတော့မင်းလက်ထဲမှာအရွယ်ရောက်သွားပြီမလို့ငါလုံးလို့မရတော့ပါဘူးဆိုပြီးပြန်ဖြေခဲ့ပါအုံနောက်ကိုအကောင်လေးစားနိုင်ခဲ့ရင်နိုင်ထူးတယောက်အသိဉာဏ်မဲ့ပြီးပုံစံပြောင်းသွားခဲ့ပါမှာနောက်တော့နိုင်ထူးကစီးုံသွားပြီးလက်ဖြတ်ပြစ်မယ်ဆိုတော့အကောင်လေးကမလုပ်ပါနဲ့ငါမင်းကိုတဲ့အာဟာရတွေစားပြီးအသက်ရှင်နေရတာပါမလုပ်ပါနဲ့ဆိုပြီးတောင်းမဲ့ပါအကောင်လေးကငါတို့တူတူဘူးပေါင်းကြမယ်ငါအိတ်သွားရင်မင်းပုံမှန်လက်ပြန်ဖြစ်သွားအောင်ငါလုပ်ပေးခဲ့ပါမယ်ဆိုပြီးပြောခဲ့ပါပြီးတော့အကောင်လေးအိပ်ပျော်သွားခဲ့ပါဒီမနက်ခင်းမှာတော့နိုင်ထူးတရားကိုမနက်စာကိုမနေ့ကတည်းပို့စားနေခဲ့ပါနိုင်ထူးအဖေကမနေ့ကသားမီးနှစ်ယောက်တေးခဲ့တဲ့အကြောင်းပြောပြခဲ့ပါကောင်းပြတ်ပြီးတော့ကိုရီအစိမ့်စိမ့်မှောင်မှောင်ဖြစ်သွားတဲ့အထီတောင်တတ်ခံခဲ့ရတာပါခုချိန်မှာတော့နိုင်ထူးကပိုးကောင်တွေကိုမကြောက်တော့ပါဘူးနိုင်ထူးလည်းအိမ်ကထွက်လာခဲ့ပြီးရဲစခန်းသွားမယ်ဆိုတော့အကောင်လေးကမင်းစမ်းတက်ကဖြစ်ချင်သွားလीဆိုတော့မသွားဘဲနေဖို့ဆုံးဖြတ်လိုက်ပါတော့ဒီချိန်မှာပဲအကောင်လေးကငါ့လူကောင်တကောင်ကိုငါချေရခံမိတယ်ဆိုပြီးပြောခဲ့ပါဒီအကောင်ကအုံနောက်စားခံထားရတဲ့အကောင်ပါမိသားနေရာလောက်မှာရှိရဲဆိုပြီးပြောခဲ့ပါနိုင်ထူးကမင်းဘယ်လိုသိရလဲဆိုတော့အကောင်လေးကတွတ်တူတူသိတာဆိုပြီးပြန်ဖြေခဲ့ပါဒါနဲ့ပဲအကောင်လေးခေါ်တဲ့နာရောက်သွားတော့မယ့်အချိန်မှာတော့ပြန်ပြေးဖို့လုပ်ခဲ့ပေမဲ့လက်ကိုချုပ်ပြီးအကောင်လေးကဆွဲထားခဲ့ပါတယ်ပြီးတော့မင်းငါတို့အကြောင်းပူသိချင်တယ်မလားဒါဆိုငါတို့သွားမှဖြစ်မယ်ဆိုပြီးဖြောင်းပြခဲ့ပါတယ်ဒါနဲ့ပဲသူတို့အကောင်လေးခေါ်တဲ့နာစီရောက်တဲ့အချိန်မှာတော့ခွေးတကောင်ကနောက်ခွေးတကောင်ကိုစားနေခဲ့ပါပြီးတော့အကောင်လေးကပြေးခိုင်းလို့နိုင်ထူးပြေးခဲ့ရပါပြီဟိုကောင်ကမင်းကိုတတ်တော်မယ်ဆိုပြီးသူကပြောခဲ့ပါဒါနဲ့ပဲသူတို့ကလေးကစားကွင်းကြီးရောက်သွားပြီးခွေးပြန်ကြီးရောက်လာခဲ့ပါနိုင်ထူးလက်ကအကောင်လေးလည်းပုံစံပြောင်းပြီးခွေးမကောင်းဆိုးဝါးရဲ့နှလုံးကိုယူနိုင်ခဲ့ပါဒါနဲ့ပဲခွေးမကောင်းဆိုးဝါးကြီးတည်သွားခဲ့ပါအကောင်လေးကသူ့မျိုးစိတ်ကအုံနောက်ကိုထင်းချုံနိုင်လိုက်ပြီဆိုနက်စနစ်ကိုထင်းချုံပြီးတော့အတောင်ပံနေပါလေဖွင့်နိုင်နေဆိုပြီးပြောပြပါဒါမဲ့ခွေးကြီးကနှလုံးသားမှာအကာမထားခဲ့လို့တည်သွားရှာတယ်ဆိုပြီးသူကပြောပါအကောင်လေးကငါလာကောင်းကောင်းမလေးလာထားခဲ့ရင်သူ့လိုဖြစ်သွားနိုင်နေဆိုပြီးပြောခဲ့ပါပြီးတော့နိုင်ထူးလက်ဆင်းနေတော့အကောင်လေးကအေးတယ်ဆိုပြီးကွန်ပလိန့်တက်နေခဲ့ပါအဆိုဝန်လေးကလူကြီးတယောက်ကကောင်မလေးကိုတတ်တာပြခဲ့ရင်းနဲ့ပဲပြီးသွားခဲ့ပါ